မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပြင်ကျဲရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာခန့်မှ၌ယနေ့နံနက်ပိုင်းကပဝင်းကျင်ထိန်းသိမ်းဆိုင်ရာအသိပညာပေးတော်ရှိုးကိုကျင်းပပြုလုပ်ခဲ့ပါတယ်။မင်္ဂလာပါခင်ဗျာ။အောင်မြေမြို့နယ်ပြင်ကျဲရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဘာပဝင်းကျင်ထိန်းသိမ်းဆိုင်ရာအစိုးရစီးပွားရေးအသိပညာပေးတော်ရှိုးလေးကိုကျွန်တော်ဒုတိယဦးစီးမှုဦးညွင့်ဝင်းသူနဲ့အောင်မြေသာတန်ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဒုတိယဦးစီးမှုဦးထွန်းနိုင်လို့ကတက်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးစီးရေမင်္ဂလာပါ။ဟုတ်ကဲ့ဗျာ။ဦးစီးရေအစိုးရစီးပွားရေးဆိုတာလေးကိုရှင်းပြပြအောင်ခင်ဗျာ။ဟုတ်ကဲ့ပါဗျာ။အစိုးရစီးပွားရေးဆိုတာကျွန်တော်တို့ဒီသွားပွင့်ရင်ထိခိုက်ပျက်စီးမှုတွေကိုဒီအတက်နိုင်ဆုံးရှင်းချပြပြောကြဒီလူသားတွေရဲ့အတစင်းစင်ဖွံ့ဖြိုးတိုးတက်လာတဲ့လူသားတွေရဲ့အချိုးညီညီဖွံ့ဖြိုးတိုးတက်မှုနဲ့အညီအကျွန်တော်တို့ကဒီလူနေမှုဘဝတွေကိုအဆင်ပြေပြေနေနိုင်အောင်လို့ဆောင်ရွက်ရတဲ့စီးပွားရေးပဲဖြစ်ပါတယ်ခင်ဗျာ။ဒီနည်းပြောရမယ်ဆိုရင်တော့ဒီအဆင်အောင်စီးပွားရေးဆိုတာကတိုးတက်ပြောင်းလဲလာတဲ့လူနေမှုဘဝတွေပြောရဒီလူသားတွေတိုးတက်တစင်းစင်တိုးတက်ပြောင်းလဲလာတဲ့လူနေမှုဘဝတွေအားမတစင်ကျွန်တော်တို့ရော့နေလာတဲ့ဂေဟဗေဒတွေဂေဟစနစ်ဒီရှားပါလာတဲ့အခြေအနေပေါ်မှာကျွန်တော်ထိညိပြီးရစီးပွားရေးလုပ်ငန်းတွေကိုအဆင်အောင်စီးပွားရေးဆိုပြီးခေါ်ပါရခင်ဗျာ။ပြီးတော့ဒီကျွန်တော်ဆိုင်းအောင်စီးပွားရေးလုပ်ငန်းတွေကတော့ဒီနေ့လေးရေးစားတဲ့ပြန်လည်ဖွံ့ဖြိုးမြေဆွမ်းရည်အနေနဲ့သဘောအရင်းမြစ်တွေကိုအကျိုးရှိစွာအသုံးပြုခြင်းအပြင်လူသားတွေရဲ့လူမှုအဆင့်တန်းတွေတိုးတက်လာစေရန်အတွက်ဆောင်ရွက်တဲ့လုပ်ငန်းတွေဖြစ်ပါရဲ့ဗျ။ဟုတ်ဆိုင်းအောင်စီးပွားရေးရဲ့ရွေးချယ်ကလေးကိုလည်းရှင်းပြပြပါဦးခင်ဗျ။ဟုတ်ဆိုင်းအောင်စီးပွားရေးရဲ့အဓိကရွေးချယ်ကတော့ကျွန်တော်ရာသီဥတုပြောင်းလဲမှုကြောင့်ဖြစ်ပေါ်လာတဲ့သဘောအပြည့်အညီတွေဘဝဉဏ်ထိခိုက်မှုကြောင့်လူသားတို့ကြုံတွေ့နေရတဲ့ဆင်းရဲနှံပါခြင်းတွေပြီးတော့အစာအိမ်စာငတ်မွေခေါင်းပါခြင်းတွေကိုရှော့ချရတဲ့ပြီးတော့ဘဝဉဏ်အပေါ်ထိခိုက်ပျက်စီးမှုမရှိစေဘဲလူသားတွေစဉ်ဆက်မပြတ်တိုးတက်လာစေရန်ပြီးတော့အလုပ်ကိုင်ခွင့်လန်းများနဲ့ဝင်ငွေများတိုးပွားလာစေရန်ရည်ရွယ်ပါရမယ်။ဒီနေ့အပြည့်ပြောမယ်ဆိုရင်တော့ဒီအစိုးရနဲ့ပုဂ္ဂလိကယင်းနှမြုံနံမှုစီးပွားရေးလုပ်ငန်းတွေကနေဒီကာဗွန်ဒိုင်အောက်ဆိုက်တန်းငွေထုတ်လွှတ်မှုကိုရှော့ချရတယ်ပြီးတော့ကြောင့်မြေထုရေထုညဉ့်ညံမှုကိုကာကွယ်ထိန်းသိမ်းတာတွေပြီးတော့စွမ်းအင်တွေကိုအကျိုးရှိတစ်ယောက်သာခြွေတာသုံးဆွဲတာတွေပြီးတော့ပြန်လည်ပြည့်ပြည့်မဲ့စွမ်းအင်တွေပေါ့နော် renewable energy တွေကိုအသုံးပြုတာတွေပြီးတော့ gas net ecosystem တွေကိုထိန်းသိမ်းကာကွယ်စောင့်ရှောက်တာတွေကိုကျွန်တော်တို့အလေးထားဆောင်ရွက်ခြင်းကိုပဲဆိုလိုပါတယ်ခင်ဗျပြန်လည်ပြည့်ပြည့်မဲ့စွမ်းအင်တွေဆိုတာကိုလည်းရှင်းပြပြပါဦးဟုတ်တယ်ပြည်ပြည်မဲစွမ်းရင်ဆိုတော့ဒီသဘောပြန်ကြတာတွေကဒီထုတ်ယူသုံးဆွဲခြင်းကြောင့်ပေါ့နော်အကုန်ဆုံးသွားတဲ့အစိတ်ပိုင်းတွေဒါမှမဟုတ်ဒီကုန်ဆုံးသွားတဲ့ပြန်ကြတာတွေကကျွန်တော်လူတက်တန်းအချိန်ကာလတစ်ခုအတွင်းမှာဒါမှမဟုတ်အချိန်ကာလအတိုင်းအခြားတစ်ခုအတွင်းမှာပေါ့နော်ပြန်လည်ပြီးတော့ကြတော့ဒီပြန်လည်ထွက်ရှိလာတယ်ဒါမှမဟုတ်ပြန်လည်ပြီးတော့ပြန်လည်အစားထုတ်ဖြစ်ထွန်းလာတယ်ဆိုရင်တော့ဒါပြန်လည်ပြည်ပြည်မဲစွမ်းရင်သဘောပြန်ကြတာလို့ကျွန်တော်ခေါ်တယ်ပေါ့နော်ဥပမာနေတို့ရေတို့လေတို့ပေါ့နော်ပြီးတော့ဒီတစ်ပင်တစ်တော်တွေပြီးတော့ဒိဋ္ဌိဆန်တွေပေါ့နော်ဒါတွေကကျွန်တော်ပြန်လည်ပြည်ပြည်မဲစွမ်းရင်နေမှာပါပြန်ပြန်ပြူးမယ်တဘာပြန်ကြတာရင်မှာပေါ်ပါရခင်ဗျဟုတ်ဒီပေါ့เนาะပြီးတော့ပြန်လဲဖြစ်တင်းမြရတဘာပြန်ကြတာရဲ့အနေနဲ့ရောဒီကြောက်ဖြစ်ရုံကျွန်းတန်းငွေတွေပြီးတော့လောင်စာတွေကြောင်မီးသွေးတွေတဘာတန်းငွေတွေပြီးတော့ရေနဲ့တက်ထုတွေပဲဖြစ်ပါရွှေနဲ့တက်ထုတွေပဲဖြစ်ပါရခင်ဗျဟုတ်ပြီမြန်မာနိုင်ငံအနေနဲ့လက်ရှိအစိုးရစီးပွားရေးဆိုင်ရာဆောင်ရွက်ချက်ကလေးကိုလည်းရှင်းပြပေးပါဦးဟုတ်ကဲ့ပါခင်ဗျာမြန်မာနိုင်ငံမှာလက်ရှိရဒီအစိုးရစီးပွားရေးရဲ့ပြီးအစိုးရဖွံ့ဖြိုးတိုးတက်မှုဖိုရမ်တွေကိုဒီနောက်17ခုနှစ်ကနေနောက်20ခုနှစ်အတွင်းမှာ6ချိန်တိုင်းကျွန်တော်ကျင်းပပြုလုပ်ပြီးဖြစ်ပါရယ်ခင်ဗျာအဲဒီဒီအစိုးရစီးပွားရေးဆိုင်ရာအသိပညာတွေနည်းပညာတွေအဲ့ဒါတွေကိုကျွန်တော်ဒီမူဝါဒချမှတ်သူတွေပြီးတော့ဒီ accountant for ဆောင်ရွက်တဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေပြီးတော့စီမံခန့်ခွဲသူတွေကိုကျွန်တော်ဒီပုံမှန်နားတဲ့သဘောပေါက်ရန်ပြီးတော့ပုံမှန်နားတဲ့သဘောပေါက်ရန်လုံဆောင်နိုင်ခဲ့ပါရယ်ခင်ဗျာဟုတ်ဒီအစိုးရစီးပွားရေးနဲ့ပတ်သက်ပြီးတော့ညီကုန်းကျောင်းအနေနဲ့ပေါ့အကြံပြုဆွေးနွေးတာလေးရှင်းလိုက်ရှင်းပြပေးပါဦး။ဟုတ်ကဲ့ဗျာဟုတ်ကျွန်တော်တို့ဒီလက်ရှိနေစဉ်လူမှုဘဝမှာပေါ့နော်ပြန်လည်ပြည်ပြည်မဲ့ဆွမ်းရည်တွေကိုဒီအသုံးပြုခြင်းအပြင်လူသားတွေရဲ့ဒီစားနပ်ရိက္ခာတွေပေါ့နော်ဆောင်းတော့ကျွန်တော်ပြောသလိုပဲရေလေမြေပြီးတော့ဒီ trade sand တို့ဒီတတော်တစ်ပင်တွေကျွန်တော်တို့ဒီဟာတွေကနေစဉ်လူမှုဘဝတွေမှာပြန်လည်အသုံးပြုခြင်းအပြင်ပေါ့နော်ပြန်ဒီထွန်အသုံးပြုရဲကျွန်တော်တို့ဒီလူသုံးခုနေထုတ်လုပ်အသုံးပြုရဲအဲ့လိုထုတ်လုပ်အသုံးပြုခြင်းအပြင်ကျွန်တော်တို့ရဲ့စားနပ်ရိက္ခာဖူလုံရေးတွေဒီကျန်းမာရေးတွေပြီးတော့ကြလူမှုအဆင့်တန်းတွေတိုးတက်လာတာတွေအဲ့ဒီအတွက်ကျွန်တော်တို့ကဒီတဘောရင်းမြစ်တွေကိုနေ့စဉ်ထုတ်ယူသုံးဆွဲနေကြဖြစ်ပါရခင်ဗျာအဲ့တော့မှကျွန်တော်တို့ဒီတဘောရင်းမြစ်တွေကအခုနောက်ပိုင်းကျတော့လက်ရှိယနေ့မှာကျတော့ကျွန်တော်တို့ကတဘောရင်းမြစ်တွေကသူတို့ပြန်လည်ပြီးတော့ကျတော့ဖြည့်တင်းနိုင်တဲ့ပမာဏထက်ကျွန်တော်ပုံမူပြီးတော့ထုတ်ယူသုံးဆွဲနေရတယ်ထုတ်ယူသုံးဆွဲလာတဲ့အတွက်ကျွန်တော်တဘောပြန်ကြတာရော့နေလာတာတွေအဲ့ဒီအတွက်ကျွန်တော်တို့တဘောပြန်ကြတာရေစွမ်းရင်အရင်းမြစ်တွေကိုကျွန်တော်အကျိုးရှိထိရောက်စွာခြွေတာသုံးဆွဲနိုင်ရန်ကျွန်တော်တိုက်တွန်းလို့ဆိုအပ်ပါရခင်ဗျာဟုတ်ပါပြီခင်ဗျာယခုစီစဉ်ကိုမဟာအောင်မြေမြို့နယ်ဓာတ်ပုံကျွမ်းကျင်နှစ်မှာရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်